ဘုကောမြွနဲ့အင်းနီကောမြို့အနီးဂုံတန်တင်းကျေးရွာရှိမြမင်းကွန်မတီပိုင်းချက်ချက်ကချက်တိဘုတ်တွေနဲ့ချက်ချိဘုတ်အနံ့ဆူတွေကိုအနီးပဝန်းကျင်ရှိကျေးရွာကပြည်သူတွေနေ့စဉ်ရှူရှိုက်နေရပြီးကျန်းမာရေးဆိုးလာတယ်လို့ဒေသခံတွေကပြောပါရယ်။ဘုကောမြွရဲ့တောင်ဘက်အင်းနီကောမြို့အနီးဘုကောရံကုန်းကာလမကြီးနောက်ဖက်တောင်တုံးလုံးလံပြီးရှိစာတငယ်ကျေးရွာဂုံတန်တင်းကျေးရွာမြနီကုန်းကျေးရွာတွေမှာရှိတဲ့အင်းကြီးတထောင်ခန့်ကဒေသခံတွေဟာ ယမင်းကုမ္ပဏီပိုင်းကြက်ချံတွေရဲ့အပုပ်နှက်တွေကိုနေ့စဉ်ရှူရှိုက်နေပြီးရှင်ကျက်ယောဂအစီအပြားရာရံတဲ့ယောဂတွေခန်းစားနေရတာကြောင့်ကျန်းမာရေးအတွက်အထူးဆိုးရည်နေရတယ်လို့သိရပါဗါး။ဒါပြင်ကြက်သေးပုတ်တွေကပောက်ပွားကြည့်ပြင်းလာတဲ့ခြေမဲကောင်တွေကြောင့်လည်းကောင်းမွန်စွာမအိပ်ရခြင်း၊ခမင်းစာကျိတ်တွေမှာတော့ချေတောင်နဲ့စားနေရခြင်း၊ခြေနိုင်စည်းပူးတွေပြင်းပေမဲ့နေနေနိုင်မှုမရှိခြင်းစတာတွေကြောင့်အများပြည်သူတွေဟာဒုက္ခမျိုးစုံခံစားနေရတယ်လို့လေ့လာကံတွေကပြောပါဗါး။အဲ့ဒါနဲ့ခဏလေးဖျားရလားခဏလေးပဲရရတယ်နော်။ဒီနေ့ဘယ်နှပူးကောင်။ တကယ်တို့ဘူးတူတော်ဆရာတူတော်တော်ပါဘယ်တူဘူးပဲပေါ့နှစ်ဘူးတော်ဘူးဘူးပဲအဲ့လားပေါ့ဒါပါကြည့်တာအဲ့လားခဏလေးပါခဏလေးပါခဏလေးကိုခဏလေးပေါ့နော်ဒီအခန်းလေးနဲ့ဝင်တဲ့အခါလေးဖြန်းလာဘလို့မမရဘူးဒါလည်းမနိုင်ဘူးမနိုင်ဘူးဒီမှာဆွမ်းတော်ကျွန်တော်ဆွမ်းတော်မပြောင်းဘဲဘုံမှာကြည့်ဖို့ဆွမ်းတော်ပါဆွမ်းတော်တော့မှအဲ့လိုထောင်းတာတနေ့အခုလိုဖြစ်ပါမှုတည်ရင်တွေကြောင့်ပြည်သူဂျမအီဦးစည်းဌာနဆိုက်ပြိုကြီးနေကုသရေးဌာနအုတ်ချုပ်ရေးဦးစည်းဌာန စီဗင်နဲ့ပဝင်းကျင်ထင်းသိရင်ဥစည်းထနာတို့ကအနန်ဇိုးရဲ့ရှင်ကောင်里ကျောက်အနည်းကလူတွေအခန်းတွေ့နေတဲ့ကိစ္စကိုအတီးပြခဲ့ပြီးပထမဆုံးပဝင်းကျင်ဆိုင်ရာအရေးသေးထုတ်လွမှုလမ်းညွန်ချက်များဆိုတဲ့အပိုင်းနဲ့ညွှန်ကြားနေပြီးအနန်ဇိုးရိကင်းအောင်ရှင်ရွေမလာတော့အောင်ဥစွာဆောင်ရဖို့နဲ့ တပတ်အတွင်းပြန့်လည်ကြီးထွားဆက်လက်ဖြစ်ပွားနေပါကပြန့်လည်ဆစ်ဆေးမှုတွေပြည်လို့မယ်ဆိုတော့တရံဇာတာနဲ့တစ်တော်ဝင်ကြီးဥကြုံမင်းဆန်ကညွှန်ကြားခဲ့ကြောင်းဘုကုတိုင်းဒေသကြီးပအဝန်းချင်းထင်းသိမ်းရေးဦးစည်းထံနောက်လက်တော့ညွှန်ကြားမှုဦးတက်တူအောင်ကပြောပါရယ်။ဒါပြင်ကြေးရသောတွေအတွင်နဲ့ကြက်ချန်တွေကဖြစ်ပေါ်တတ်တဲ့ကို၀ဆက်ရောဂါတွေတမကလက်ရှိဒေတာအချက်အမှဖြစ်ပွားမှုရှိနေတဲ့ပြင်းထန်ဒုတ်ွေရောဂါ H1N1 ဖြစ်ပွားနိုင်မှုတွေကိုစိုးရိမ်မှုရှိနေကြတယ်လို့သိရပါရယ်။